အားလုံးမင်္ဂလာပါ Green Hacker Session Online Training Course ကနေပြီးတော့ကြိုဆိုပါရစေဒီနေ့သင်ကြားပေးမယ့်သင်ခန်းစာကတော့ကျွန်တော်တို့ Windows Media Player လေးကိုသုံးပြီးတော့ဗီဒီယိုလေးကိုကျွန်တော်ဖွင့်ကြည့်မယ့်သင်ခန်းစာလေးဖြစ်ပါတယ်။ Video Player လေးအလွယ်ရေးဖို့ဖြစ်ပါတယ်။အဲတော့ကျွန်တော်တို့ C# project တစ်ခုကို create လုပ်ပါမယ်။ New project ကျွန်တော် C# project ထဲမှာဒီနေ့နေသွင်းတဲ့2016ခုနှစ်လပိုင်းနေ့ရက်ပထမဆုံးအဲကျွန်တော်တို့ C# ကျွန်တော်တို့ပထမဆုံးဒီထဲမှာ channel ထဲမှာကျွန်တော်တို့ Windows Media Player ဆိုတဲ့ tool လေးရှိနေတော့တွေ့ရပါလိမ့်မယ်။ဒါပေမဲ့သင်တန်းသားတွေရဲ့ set ထဲမှာတော့ Windows Media Player ဆိုတာရှိမှာမဟုတ်သေးပါဘူး။ဒါကိုဘယ်လိုထည့်လိုက်တာလဲဆိုတော့ကျွန်တော်တို့ဒီ toolbox ရဲ့ကြိုက်တဲ့နေရာမှာညာကလစ်နှိပ်မယ် choose item ကိုရွေးမယ်ပြီးလို့ရှိရင် component ကိုရွေးပြီးတော့အဲ့ဒီနေရာမှာအောက်ဆုံးသားလေးမှာရှိတဲ့ Windows Media Player ကိုရွေးပြီးတော့ OK ပေးလိုက်လို့ရှိရင်ဒီ channel ထဲမှာ Windows Media Player ဆိုတဲ့ကျွန်တော်တို့ tool လေးပေါ်လာမှာဖြစ်ပါတယ်။ဒါလေးကိုကျွန်တော်တို့အခုကြိုက်တဲ့နေရာမှာသွားပြီးတော့ထားပေးလိုက်လို့ရပါတယ်။ဒါဆိုရင် Windows Media Player ပုံလေးကျွန်တော်တို့ toolbox ထဲမှာဝင်လာမှာဖြစ်ပါတယ်။ခုနေကျွန်တော်တို့ run ကြည့်မယ်ဆိုလို့ရှိရင် Media Player လေးပေါ်နေမှာဖြစ်ပါတယ်။ဒါပေမဲ့သူ့ထဲမှာဘာ file နဲ့မှချိန်မထားတဲ့အတွက်ကြောင့် play လုပ်လို့လည်းမရပါဘူး။ကျန်တာတွေလည်းရမှာမဟုတ်ပါဘူး။အဲ့တော့ကျွန်တော်တို့လိုအပ်တဲ့ဒီ program လေးတွေကျွန်တော်တို့ထည့်သွင်းရေးသားပေးလိုက်ဖို့တော့လိုပါတယ်ဒီ media player အနေနဲ့သုံးလို့ရဖို့အတွက်ပထမဆုံးကျွန်တော်တို့ file ကို rename ပေးပါမယ် FILE player အဲ့တော့ကျွန်တော်တို့ဒီမှာ file ဆိုတဲ့စာသားကြီးအဆင်မပြေပါဘူးအဲ့တော့ကျွန်တော်ဒီမှာသူဖွင့်စေခြင်းတဲ့သချင်းတွေကိုကျွန်တော်တို့ကရွေးပေးဖို့အတွက်ဆိုလို့ရှိရင် file တွေကိုသချင်း file တွေရှာပေးမယ် button လေးတစ်ခုကျွန်တော်ထည့်ပါမယ်အဲ့ဒီ button လေးကိုနှိပ်လိုက်လို့ရှိရင်သချင်း file လေးတွေကိုရှာပေးမှာဖြစ်ပါတယ် button ကိုနာမည်ပေးပါမယ် ptn open ကျွန်တော်ဒီမှာ open video file ဆိုပြီးတော့နာမည်ပေးပါမယ် open video လို့ပဲကျွန်တော်နာမည်ပေးလိုက်ပါမယ်ဒီ button လေးကနေပြီးတော့ကျွန်တော်တို့ကကိုကြိုက်တဲ့ video တစ်ပုဒ်ကိုရွေးပြီးတော့ဖွင့်ခိုင်းမှာဖြစ်ပါတယ်ကျွန်တော်ဒီ media player လေးကိုလည်းကျွန်တော် Windows Media Player လေးရဲ့ tool ကိုလည်းကျွန်တော်နာမည်ပေးလိုက်ပါမယ်WMP ကျွန်တော်တို့1ပေါ့ Windows Media Player 1ဆိုကျွန်တော်တို့ WMP 1ဆိုပြီးတော့နာမည်ပေးလိုက်ပါမယ်အဲ့တော့ကျွန်တော်တို့အရင်ဆုံး file တွေကိုကျွန်တော်တို့ရွေးဖို့အတွက်ဆိုလို့ရှိရင် open file dialog box လေးကိုကျွန်တော်ထည့်သွင်းပြီးတော့ကျွန်တော်တို့ file တွေကိုရွေးချယ်ရမှာဖြစ်ပါတယ်ဒီအရှိအသင်ခန်းစာတွေထဲမှာကျွန်တော်ဒီအကြောင်းကိုသင်ခဲ့ပြီးဖြစ်ပါတယ်ပထမဆုံးကျွန်တော်ဘာလုပ်မလဲဆိုတော့ open file dialog 1ရဲ့ filter ကိုကျွန်တော်ပေးပါမယ်ဒါမှကျွန်တော်တို့လိုချင်တဲ့ file type အမျိုးအစားကိုရွေးချယ်လို့ရမှာဖြစ်ပါတယ် filter ကိုရေးတဲ့ချိန်မှာကျွန်တော်တို့အရင်ဆုံးပေါ်စေချင်တဲ့ဟာကိုရှေ့ဆုံးကနေပြီးရေးပြီးဖို့လိုပါတယ် mp4 file star.mp4 ဒါပထမ file type နောက်တစ်ခုက avi file star.avi ဒါဒုတိယ file type နောက်တစ်ခုတော့အကုန်လုံးပဲထည့်လိုက်ပါတော့မယ် all file star ဆိုပြီးတော့ကျွန်တော်တို့ file type သုံးမျိုးပေးလိုက်ပါမယ် filter ထဲမှာအဲ့သုံးမျိုးကိုရွေးပြီးကျွန်တော်တို့ဖွင့်လို့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့က open file dialog ကို OK ပေးမပေးစစ်ပါမယ် if
open file dialog 1 တော့ show dialog လုပ်လိုက်တဲ့အချိန်မှာတူလားမတူတာစစ်ပါမယ်ရလာတဲ့ result ရလာတဲ့ result လေးက okay ဖြစ်မှာအလုပ်လုပ်မှာဖြစ်ပါတယ်တော့မရွေးဘဲနဲ့ exit လုပ်ပြီးထွက်သွားမယ်ဆိုလို့ရှိရင်ကျွန်တော်ဒီ code တွေကိုမ run တော့ပါဘူးအဲ့မှာကျွန်တော်တို့ file name တစ်ခုကိုယူပါမယ်အဲ့ file name ကိုကျွန်တော်တို့အပြင်မှာ string တစ်ခုကြီးညာထားပါမယ် string f name ဆိုကျွန်တော်ကြီးညာထားပါမယ်အဲ့ f name ကို user ရွေးလိုက်တဲ့ file name ဖြစ်အစားထိုးပါမယ် assign လုပ်ပါမယ်အဲ့တော့ user ရွေးလိုက်တဲ့ file name က open file dialog 1.file name ဖြစ်ပါတယ်ကျွန်တော်ဒီကောင်ကို to string ပြောင်းလိုက်ပါမယ် data type ချင်းပို့ပြီးတော့အဆင်ပြေပြေနဲ့တူသွားအောင်လို့အဲ့တော့ကျွန်တော်တို့က media player ကိုဖွင့်ခြင်းတဲ့ file ဒီ file name ဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောဖို့လိုပါတယ် wmp 1.url နဲ့ define လုပ်ပေးရပါတယ် url ကသူ့ရဲ့ဖွင့်မဲ့ file name ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ play လုပ်လိုက်အောင်ပဲဖြစ်ပါတယ် wmp 1.play ဆိုပြီးတော့sorry wmp 1.crl ctl control.play ဆိုပြီးတော့ play လုပ်ခိုင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ရှင်းပြပါမယ်ပထမဆုံးကျွန်တော်တို့ဖွင့်လိုက်တဲ့ကျွန်တော်တို့ file တွေရွေးဖို့အတွက် open file dialog ခေါ်တဲ့ချိန်မှာ mp4 file တွေရယ် avi file တွေရယ်ဒါမှမဟုတ် all file တွေရယ်ရှာလို့ရအောင်ကျွန်တော်တို့ filter ပေးပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ show dialog နဲ့ open file dialog ကိုကျွန်တော်ဖွင့်ပါမယ်ဖွင့်လိုက်လို့ user ဘာရွေးလဲဆိုတာကျွန်တော်စစ်ပါမယ် user okay ကိုရွေးတာဆိုလို့ရှိရင်ကျွန်တော်တို့ကသူရွေးထားတဲ့ file name ကိုယူမယ်ပြီးလို့ရှိရင် player အတွက်ဖွင့်မဲ့ URL ကိုအဲ့ file name ကိုပေးမယ်ပြီးရင် player ကိုအဲ့ file ကို play လုပ်ခိုင်းမှာဖြစ်ပါတယ်เนาะဒီနှစ်ခုကအတွဲလိုက်ရေးပြရမှာဖြစ်ပါတယ်ကျွန်တော်တို့ run ကြည့်အောင်အဲ့တော့ကျွန်တော် open file dialog လေးကိုကျွန်တော်တို့ဖွင့်ပါမယ် C ထဲကနေပြီးတော့ကျွန်တော်တို့ video ထဲက file တွေကိုရွေးပါမယ် avi file မရှိပါဘူး all file နဲ့ဆိုလည်းဒီ file တွေပဲထွက်လာမှာဖြစ်ပါတယ် open လုပ်ပေးလိုက်လို့ရှိရင်ဒီ file ကိုယူပြီးတော့ကျွန်တော်တို့ play လုပ်သွားမှာဖြစ်ပါတယ်ကျွန်တော်ကြော်ကြည့်လို့ရပါတယ်အတန်တိုး short လုပ်လို့ရပါတယ် plus လုပ်လို့ရပါတယ်အဆုံးသတ်လို့ရပါတယ်ဒါတော့ကျွန်တော်တို့ဒီ player လေးတစ်ခုရဲ့အခြေခံသဘောတရားဖြစ်ပါတယ်အဲ့မှာကျွန်တော်တို့ interface ထဲမှာကျွန်တော်တို့ဒီ playlist ပေါ့ထည့်ခြင်းနဲ့ဆိုလို့ရှိရင်ထည့်လို့ရပါတယ်အဲ့တော့ကျွန်တော်တို့က playlist အတွက် tool တစ်ခုသုံးပါမယ်list box ကိုအသုံးပြုပါမယ်အဲ့တော့ကျွန်တော်ဒီဟာလေးကို lst play play လို့နာမည်ပေးလိုက်ပါမယ်ကျွန်တော်ဒီဘက်ကရွေးလိုက်တဲ့ file လေးတွေကိုဒီဘက်မှာလာပြီးတော့ပြပေးမှာဖြစ်ပါတယ် user အဲ့တော့ video မဖွင့်ခင်မှာခုနနေရာမှာအဲ့ဒီ video ရဲ့ file name ကိုကျွန်တော်တို့သွားပြီးတော့ထည့်ပေးပါမယ် lst play.items.at ထဲမှာကျွန်တော်တို့ခုန f name ကိုကျွန်တော်ထည့်ပေးလိုက်မှာဖြစ်ပါတယ်ဒါကြောင့်အခု run ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရွေးလိုက်တဲ့ file name ကိုညာဘက်မှာပြပေးနေမှာဖြစ်ပါတယ်ညာဘက်မှာပြပေးနေမှာဖြစ်ပါတယ်အဲ့တော့ file တစ် file လေးကိုပဲကျွန်တော်တို့ဒါထည့်ပေးထားတာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က folder တစ်ခုထဲကနေပြီးတော့ဒီရွေးပြီးတော့ထည့်ခြင်းလေဆိုလည်းထည့်လို့ရပါတယ်နောက်တဲ့ button တစ်ခုကျွန်တော်ထည့်ပါမယ်နာမည်ကိုကျွန်တော်တို့က ptn open folder အဲ့တော့ကျွန်တော်တို့ကchoose folder ဒါဆိုကျွန်တော် folder တစ်ခုထဲမှာရှိသမျှ video file တွေအကုန်လုံးကိုဒီစင်းလေးကိုဆွဲထည့်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ folder ကိုဖွင့်ဖို့အတွက် folder browser
dialogue ကိုသုံးပြရမှာဖြစ်ပါတယ်အဲ့တော့ choose folder ကိုရွေးထားတဲ့အချိန်မှာကျွန်တော်တို့ဒီ dialogue ကိုကျွန်တော်တို့ပြပါမယ်ထုံးစံတိုင်းကျွန်တော်တို့ folder browser dialogue ကို show dialogue လုပ်လိုက်တဲ့အချိန်မှာ user ကဘာရွေးလဲဆိုတော့ကျွန်တော်စစ်ပါမယ် okay ဖြစ်တယ်ဆိုရင်ကျွန်တော်တို့အောက်က code ကိုဆက်ပြီးတော့ run ပါမယ်အဲ့တော့သူကတော့ကျွန်တော်တို့ဒီမှာကျွန်တော်တို့အဲ့ရွေးလိုက်တဲ့ folder တွေက location ကိုကျွန်တော်တို့ string တစ်ခုတည်းထည့်ပါမယ် folder browser dialog ရဲ့ကျွန်တော်တို့ selected path variable ဖြစ်ပါတယ်အဲ့ဒီရွေးချယ်ထားတဲ့ folder လမ်းကြောင်းကိုကျွန်တော်တို့ကအထဲမှာရှိတဲ့ file တွေကိုရှာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ system.io ကိုကျွန်တော်တို့ကြီးညာပေးဖို့လိုပါတယ် using system.io ကျွန်တော်တို့ကြီးညာပေးထားဖို့လိုပါတယ်ဒါမှကျွန်တော်တို့အခုသုံးမဲ့ function ကိုသုံးလို့ရမှာဖြစ်ပါတယ် folder တစ်ခုထဲမှာရှိတဲ့ file တွေကိုကျွန်တော်တို့ဆွဲထုတ်ချင်တယ်ဆိုရင် directory.get file ဆိုတာကိုကျွန်တော်တို့သုံးလို့ရပါတယ်အဲ့ဒီထဲမှာကျွန်တော်တို့ဘာကိုကြီးညာပေးရမလဲဆိုတော့သူ့ရဲ့လမ်းကြောင်းကိုကျွန်တော်တို့ထည့်ပေးဖို့လိုပါတယ်အဲ့တော့အဲ့လိုထည့်ပေးလိုက်လို့ရလာတဲ့ဒီကျွန်တော်တို့ string array ကိုကျွန်တော် variable တစ်ခုတည်းထည့်ပါမယ်တော့ဆိုတော့ကျွန်တော်တို့ visual basic ရဲ့ special variable တစ်ခုဖြစ်တဲ့ var နဲ့ကျွန်တော်တို့ထည့်လိုက်ပါမယ် fname file name นี่ကျွန်တော်တို့ var ဆိုတဲ့ data type အမျိုးအစားလေးထည့်လိုက်ပါမယ်အဲ့တော့အဲ့ file name นี่အများကြီးကိုတစ်ခုချင်းစီကျွန်တော်ဆွဲထုတ်ပါမယ်အဲ့လိုဆွဲထုတ်ဖို့အတွက်ဆိုကျွန်တော်တို့ for each ဆိုတဲ့ဒီလမ်းကိုသုံးရပါမယ် for each ကကျွန်တော်တို့စုထားတဲ့အစုအဝေးအများကြီးတည်းကနေပြီးတစ်ခုချင်းစီအလိုလျောက်ဆွဲထုတ်ပေးတာဖြစ်ပါတယ်ကျွန်တော်တို့ဆွဲထုတ်ပေးလို့ရလာမဲ့ယူမဲ့ data type ကကျွန်တော်တို့ string data type နဲ့ file တစ်ခုချင်း file name တစ်ခုချင်းထွက်လာမှာဖြစ်ပါတယ်အဲ့ကောင်ကျွန်တော်က file name လို့ f name လို့နာမည်ပေးလိုက်ပါမယ်ဒီ f name ကတစ်ခုတည်းဖြစ်တဲ့ကြောင့်အများကြီးမပါပါဘူးအဲ့ဒါကိုဘယ်ကယူမှလဲဆိုတော့ in f names names f name နဲ့ကနေပြီးတော့ file name တစ်ခုစီကိုကျွန်တော်တို့ယူမှဖြစ်ပါတယ်အဲ့ရလာတဲ့ file တစ် file ချင်းစီကိုကျွန်တော်တို့က playlist ထဲမှာတွားထည့်မှာဖြစ်ပါတယ် list play.items.add အဲ့မှာကျွန်တော်တို့ f name ကိုတွားပြီးတော့ add မှာဖြစ်ပါတယ် for each ကကျွန်တော်တို့စုထားတဲ့အခုလိုမျိုးဒီ file name တွေအများကြီးတည်းကတစ်ခုချင်းဆွဲထုတ်မဲ့ဟာမျိုးမှာဒီလို format မျိုးသုံးပါတယ်ဒါကစုထားတဲ့အစုအဝေးပြီးလို့ရှိရင် in ကိုဒီမှာသုံးရပါတယ်ပြီးရင်ဒါတစ်ခုချင်းဆွဲထုတ်လာမဲ့ကောင်သူ့ရဲ့ data type ဒီပုံစံမျိုးနဲ့ကျွန်တော်ရေးပြီးတော့ဒီ f name တွေကိုအောက်မှာယူသုံးလို့ရသွားပါပြီဒီနာမည်တွေတွေကမကုန်မချင်းသူလူပင်ပတ်ပြီးတော့ထုတ်ပေးနေပြီးတော့ပုံတဲ့အချိန်မှာလူပင်တွေကနေပြီးတော့ထွက်သွားမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့က folder ကိုတစ်ခုခုရွေးပေးလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်က C ရဲ့က video folder လေးကိုကျွန်တော်ရွေးပေးလိုက်မယ်ဆိုရင်ဒီတည်း file name တွေကိုဒီမှာလာပြီးပြနေမှာဖြစ်ပါတယ်အဲ့ဒီပြနေတဲ့ file တွေကရွေးပြီးဖွင့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရေးလို့ရပါတယ်အဲ့တော့ဘယ်လိုရေးမလဲဆိုတော့ဒီ list ထဲကကျွန်တော်တို့ selected index change ဖြစ်သွားမယ်တခုခုပြောင်းရွေးလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကရွေးလိုက်တဲ့တခြင်းကို play လုပ်မှာဖြစ်ပါတယ်အဲ့တော့သူရွေးလိုက်တဲ့ကောင်ကိုကျွန်တော်ဆွဲထုတ်ပါမယ် file name က selected item ကိုကျွန်တော်တို့ string ပြောင်းပြီးတော့ထည့်ပေးလိုက်မှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့က Windows Media Player 1ရဲ့ URL ထဲကိုကျွန်တော်တို့ကအဲ့ F name ကိုထည့်ပါမယ်ပြီးကျွန်တော်တို့ play လုပ်ပါမယ်
ဒါဆိုလို့ရှိရင်ကျွန်တော်တို့ကရွေးပြီးတော့စိတ်ကြိုက် play လုပ်လို့ရပါပြီ folder တွေကကျွန်တော်တို့ C တွေက video တွေကကြိုက်တဲ့သချင်းတွေကိုဒီမှာ error ဖြစ်သွားပါတယ်တစ်ခေါက်ပြန်ဆန်းကြည့်ပါမယ်ကျွန်တော်အမှားတစ်ခုရှိပါတယ် folder ကျွန်တော်ရွေးပါမယ်ကျွန်တော်ခုနအပြင်ဘက်ကတစ်ခုတွားထောက်လိုက်လို့ဖြစ်ပါတယ်အဲ့ဒါဖြစ်သွားတာဖြစ်ပါတယ်မရှိတဲ့နေရာကျွန်တော်တွားထောက်လိုက်လို့ Welcome to mastering. အဲ့ဒါဖြစ်သွားတာဖြစ်ပါတယ်ဒီလိုဒီကုတ်ကအလုပ်လုပ်ပါ Welcome to mastering Android ဒီနေ့သင်ခန်းစာလေးကတော့ဒီလောက်နဲ့ပဲကျွန်တော်အဆုံးသတ်လိုက်ပါတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်